Alam awak mungkin lah, UK match ni pi dari champion pi dari bo, so dia bayi mah aku cuman ni cuci ni deh. Dah nasi cang sup je dek, aku dah macam ni cuman melon yau ni, melon yau no papi leh tu, belum buat tung daya lah, totally doka yau deh. Dah nak aku dia bayi mah ni leh wap je ni, di kau ni owner kaya dah ni cuman tapi lo, di tapi lo lah semua pi wap je ni, aku แต่กูสั่งสื่อจีบจีโน่ตอนนี้ที่พูดถึงนั้นมาอภัยที่นี้โมซาเลนเนี่ยซาดิโอมาเนี่ยเจ้าจีโน่ตีน่าเชมิลลี่ปูบวยเลมัดดีทุกข์ขายอย่างนี้เจ้าเนี่ยตีน่าแต่เมื่อจีโน่กูเนี่ยอายุสุสานในมุตโรลีเน่เนี่ยเชื่อมาอคุบาตัวตีเลยสุดแล้วตอนนี้น้องมาที่ห้องห้องโมบิอาซาลาตุตอนนี้ตัวตีนบีโร่เชมิลลี่เจ้าพิโร่เชมิลลี่เจ้าตัวอ้อมากูมันเนี่ยยินอะไรมาไม่ไหวจีโน่มาตีนะกูจีโน่ตัวโรลีมีลงตัวโรลีไก่เนี่ยกูมีล
video တွေ တင် တဲ့ အခါ မှာ ဖြစ်ဖြစ် နောက် ကျ မယ် တကယ် လို့ ကျွန်တော် အများကြီး မ တင် လို့ ရှင် အားလုံး ကို request တောင်း ဆို ပါ တောင်း ပါ မှာ ဘာ လို့ ဆို ကျွန်တော် လက် ရှိ ချိန် ရ ဒါ ပြီး ခဲ့တဲ့ ရက်ပိုင်း ရ လဲ တိတ် နေ မ ကောင်း ဖြစ် နေ မ ကောင်း နေ ကြ တဲ့ အခု ပြန် recover ပြန် ဖြစ် တယ် အဲ ပြီး တော့ မှ ပြန် recover ပြန် ဖြစ် ပြီး တော့ မှ အခု နည်း နည်း လေး ချူ ကြ တယ် အခု ကျွန်တော် လေ့ ကျင့် ခန်း တော့ မလုပ် နိုင် ဘူး ကျွန်တော် ဆို လေ့ ကျင့် ခန်း လုပ် တယ် လမ်း လျှောက် တယ် ပြီး တယ် ဂျင် သွား တယ် အခု အဲ့ ဒါ တွေ ဘာ မှ မလုပ် နိုင် အဲ့ ပဲ ချက် မလုပ် နိုင် မယ် အခု မျိုး လုံး ကိုက် နေ လို့ မျိုး လုံး က တော်တော် လေး ကို အချိန် နေ ဆိုး လာ အဲ့အတွက်ကြောင့်ဒါတကယ်လို့ဘလုံးပြိတ်သက်တွေနေနဲ့ဒါအမှားမှားရွေးရွေးဖြစ်ရင်အားလုံးတောင်းပါမှာအဲ့ကြောင့်ကြည့်လိုက်လေဒီရပိုင်းမှာတော်တော်များများပြောတယ်ဗီဒီယိုတွေမှားနေတယ်တခါကျရင်သုံးပြီးသားတွေထပ်သုံးတယ်ဘာလို့လဲဆိုတော့ကျွန်တော်စိတ်နဲ့လူနဲ့ဒီမကပ်ဖို့ဖြစ်နေဆိုအခုနည်းနည်းလေးဒီပိုင်းမျိုးလုံးကိစ္စလေးတွေတခြားနည်းနည်းလေးဟိုဟာဖြစ်တော့နေမကောင်းတဲ့ပုံစံတွေကျွန်တော်
upgrade ဖြစ်နိုင်တဲ့သတင်းတွေထူးခြားတဲ့သတင်းတွေဥပမာချက်ညာတွင်းချင်းပြီးသွားလို့တကယ်ကို upgrade ဖြစ်မဲ့အခြေအနေမျိုးဆိုကျွန်တော်တော်တော်များများဒီရအောင်တင်လို့ဗျာအခုကတော့ဒါဒီဘက်နောက်ပိုင်းမှာနည်းနည်းလေးအမှားယွင်းတွေဖြစ်တာသတင်းတွေမှားနေတဲ့အတွက်အားလုံးတောင်းပန်နေအဲအခုကျွန်တော်တို့ချန်ပီယံလိဘိုလိုပွဲကတော့အခုဒီပုံစံဆိုကျွန်တော်လည်းသွားဖို့အစီအစဉ်မရှိဘူးတော်တော်လေးဒီတိတ်ပြီးတော့အခြေတိတ်ပြီးတော့ဒီဒီထိုင်မကောင်းတာလည်းပါလို့ကျွန်တော်အခုသွားမဲ့ပွဲတစ်ပွဲတော့ရှိတယ်အဲ့ဒါကအီတလီနဲ့အာဂျင်တီးနားတို့ကံမဲ့ပွဲပြလန်ဒန်မြို့ဝင်ဘလီကွေးဆိုကျွန်တော်ခီးလည်းတိတ်သွားစရာမလိုကျွန်တော်မှလည်းလက်မဝယ်ထားပြီးသားဖြစ်တော့အဲ့ပွဲတော့ကျွန်တော်သွားဖို့ရှိတယ်ပြီးတော့မှနောက်ထပ်ပွဲနှစ်ပွဲသုံးပွဲတော့ရှိပြရတယ်ကျွန်တော်နည်းနည်းလေးတော့ဒါဘလုံးရာသီပြီးတဲ့အခါမှာကျွန်တော်ပေါ်အားပေးကြတဲ့ပြည်သက်တွေလည်းအထူးပဲကျေးဇူးတင်ကျွန်တော်လည်းတော်တော်ပင်မန်းနေဘလုံးရာသီ long season တစ်ခုလုံး week in week out daily တောက်လျှောက်မရမနာကျွန်တော်လောက်လာကျွန်တော်တော်တော်ပင်မန်းနေအဲ့အတွက်ကြောင့်အားပေးတဲ့ပြည်သက်တွေအားလုံးကျေးဇူးတင်ပါတယ်အခုလောဆယ်တော့ဒါမျိုးလုံးနည်းနည်းကြိုက်နေတဲ့အတွက်ကြောင့်သတင်းတွေအများကြီးမတင်နိုင်တဲ့ပေါ်လဲတောင်းပန်ပါတယ်ဒါကျွန်တော်နည်းနည်းလေးနောက်ပိုင်းမှာသတင်းခက်ကြေးကြေးလေးဖြစ်ရင်လည်းကျွန်တော်ဒီအပိုင်းကြေးကြေးဖြစ်မှာပါနောက်ပိုင်းကျွန်တော်နည်းနည်းလေးပုံမှန်ပြန်ဖြစ်တာနဲ့အကုန်အရင်တိုင်းတင်ပါမယ်အခုသတင်းတွေတလွဲတွေဖြစ်နေတာသတင်းတွေတလွဲတွေတက်နေတာရှိအဲ့အတွက်ကိုလည်းကျွန်တော်ညွှန်ညွှန်တောင်းပန်ပါတယ်အလရှိချင်းเนี่ยကျွန်တော်ဘာပြောမှမဖြစ်ဘူးဒါလုံးလုံးတော်တော်လေးလည်းပြိုင်းနေရာဒီပိတ်ခံနေဆိုတော့ကျွန်တော်တော်တော်လေးအားတင်းထားတာတကယ်လို့များအာစနယ်ချန်ပီယံလိဝင်ခွင့်ရတယ်ဒီက energy အပြည့်ပေါ့ဗျာအာစနယ်နဲ့ချန်ပီယံလိမဝင်တော့ပိုပြီးစိတ်တွေကြသွားတော့အားတင်းထားတာပေါ့ရာဒီမပိတ်ခင်လေဆိုတော့အားပေးကြတဲ့ပြည်သက်တွေအားလုံးကိုကျေးဇူးတင်တရားဒီလုံးဒါကျွန်တော်တင်သမျှကြည်တယ် share တယ် comment ပေးတယ်အမြဲတမ်းအားပေးတဲ့ပြည်သက်တွေအားလုံးကိုကျေးဇူးတင်တယ်ရာဒီတခုအဆုံးသတ်တဲ့အခါမှာစာဆိုအားပေးခဲ့တဲ့ပြည်သက်တွေတို့ကခွန်အားပြည့်ရဖို့လေကျွန်တော်နည်းနည်း rest လုပ်ဖို့လိုတယ်နည်းနည်းလေးအနားယူမယ်ဒါပေမဲ့ဒီကြားထဲမှာတော့ပုံမှန်တင်ပေးမယ်အရင်လောက်တော့များချင်မှမားမယ်နည်းနည်းလေးစိတ်တာတဲ့နည်းနည်းကျေးသွားမယ်ဒါပေမဲ့အခုလောလောဆယ်ကျွန်တော်နည်းနည်းလေးတော့ဒါဝီဖြစ်နေတဲ့အတွက်ကြောင့်အားလုံးတောင်းပန်ပါတယ်အားလုံးကျေးဇူးတင်ပါတယ်